မင်္ဂလာပါများဒီတခါကျွန်တော်ညီကိုမောင်မောင်ရေဆက်လက်ပြီးဖျက်ပြပေးခြင်းတာကတော့ဆရာနဲ့ຫນွယ်ဤမြန်မာပြည်မြောက်ပိုင်းစာအုပ်ထဲမှာဒီကအခန်း6ကိုရောက်ရှိလို့သွားပါခင်ဗျာနားဆင်ပေးကြပါခင်ဗျာအခန်း6တဲ့စောကြိုင်နဲ့စောမြိုင်သည်အချုပ်နောက်မှလွတ်မြောက်၍ဝမ်းသာရုံများသာထီသို့တစေမနှင်းမြူကရင်ခုန်လျက်ရှိသည်အတန်တုံလျက်ရှိသည်ဒက်ရှူလိုက်ဖို့လျက်ရှိသည်လာရောက်ခဲ့တဲ့သူတဦးသည်ဟိုနေ့ကလူကြီးမဟုတ်လားမောင်ရှိဝါသည်လဲအပြုမူပြောဆိုများချွတ်ချော်တိမ်မလျက်ရှိသည်စကားသွားလာမှန်မှန်ပဲရှိနေသည်မပြိုင်မြူကိုလည်းကောင်းကောင်းမကြည့်ရဲမနှင်းမြူကိုလည်းကောင်းကောင်းမကြည့်ရဲရင်းကြောင်ပဲမပြိုင်မြူသည်ဘာကြီးမုန်းတို့ပြန်မြောက်ခင်ကတည်းကပဲမနှင်းမြူတို့ကိုလွတ်ပေးရန်ဆုံးဖြတ်ခဲ့သည်ခုံပန်းကိစ္စကိုနောက်တစ်ချိန်တွင်နောက်တစ်မျိုးရှင်းပြီဟုဆုံးဖြတ်ခဲ့သည်ယခုတစ်ချိန်တွင်တော့ခုံပန်းကိုပြတ်လွတ်လိုက်ရမည်ဖြစ်သည်တို့မှသာပြဿနာများအားလုံးပြည့်ပြည့်ပြည့်ဖြစ်နိုင်မည်တို့ရတွင်ဘာကြီးမုန်းနှင့်ဘိုရက်ခါတို့လူစုရောက်လာသောခါတွင်ကခုံပန်းတစ်ယောက်ပါမလာခဲ့ချေတိုက်ပွဲတရင်ကကောင်းကြီးလည်းမဟုတ်အဆိုးကြီးလည်းမဟုတ်ချေနှစ်ဖက်ကြားဆုံးမရှိတော့လဲအထီးခိုက်ကအနေနဲ့များဆိုလို့ရှိသည်သုံးလျောက်သည်စီကောင်းဝါကောင်းများဖြင့်ဆယ်ရက်တန်သည်15ရက်တန်သည်ကုသယူရမည်ဖြစ်သည်တိုက်ပွဲဖြစ်ပွားရာသို့ဘာကြီးမုန်းတို့ရောက်သွားသည့်ချိန်တွင်တိုက်ပွဲအချိန်သည်အတော်ပြင်းထန်နေပြီဖြစ်သည်ဘိုရက်ခါလူများကိုတကြီးဥဖိုးမိန်တို့ဥဖိုးမိန်အစုနှင့်ဥရိုက်ဆန်တို့အစုကညက်ပူးညက်ပိတ်တိုက်လျက်ရှိသည်ဘာကြီးမုန်းတို့တွေ့ထင်သည့်အတိုင်းပဲဥဖိုးမိန်တို့၏အလဲကြောင်းသည်ဘိုရက်ခါတို့၏ကင်းစံကန်းကိုဝင်တိုးမိခြင်းဖြစ်သည်ဥရိုက်ဆန်တို့ကနောက်မှတနက်တန်ကြာ၍ရောက်လာခြင်းဖြစ်သည်တို့ရတွင်တောင်လေးသုံးယောက်သားများကညက်ပူးညက်ပိတ်တိုက်နေသည်ကိုဘိုရက်ခါတို့မှထွက်ပေါ်မရှိပိတ်မိနေသည်ကမဟုတ်ချေဘိုရက်ခါတို့လူစုသည်ဆုတ်လို့ကဆုတ်သွားနိုင်သည်ဖောက်လို့ကဖောက်ထွက်နိုင်သည်တောင်လေးသုံးယောက်သားများကိုပြန်၍ပင်ဝိုင်းပက်ထားနိုင်သည်တော်သူတို့တွင်ညံ့မောင်မောင်၌တိုက်ခတ်ကြရသဖြင့်နှစ်ဖက်စလုံးမလွယ်မကူရှိကြသည်။ရန်သူကိုချောင်းမြောင်းရှာဖွေ၍အလစ်တွင်ပြက်ခတ်ထိုးခုတ်ကြရသည်။အပြိုင်ပြုတ်လွတ်လိုက်သောလူများနှင့်ဘာကြီးမုန်းသည်အချိန်တော်ကြာအောင်အော်ဟစ်ပြောဆိုလျက်တိုက်ပွဲကိုရက်စေရသည်။မိကြိုင်များကိုထွန်းညှိစေရသည်။ကွက်လက်ငံတစ်ခုတွင်လူဆုစေရသည်။အောင်းစရာကောင်းသည်ကဘိုရက်ခါ၏လူများသည်ငြိမ်ဝှက်စွာရှိကြသည်။တောင်လေးလုံးရွာသားများကပူညံပူညံဖြစ်နေကြသည်။ကောင်းမကလေးသုံးယောက်၏အသက်သည်ဘိုရက်ခါတို့လက်ထက်တွင်ရှိနေကြောင်းမပြိုင်မြူ၏အသက်ကိုသူနှင့်မောင်ရှိဝါကကယ်ခဲ့မှုကြောင့်ကောင်းမကလေးသုံးယောက်၏လွံ့မြောက်ရေးကိုအသာတကြီးကြိုးပမ်းကြရမည်ဖြစ်ကြောင်းနှင့်ဘာကြီးမုန်းကပြောတော်မှငြိမ်သွားကြသည်နှစ်ဖက်ထိခိုက်ကိုစစ်ဆေးကြည့်ရှုသောအခါညောင်စုသည်များတေကိုင်းများနှင့်ချစ်မိသည်များဓာလန်ပုတ်ထိသွားသည်များကြီရှက်သွားသည်များလောက်သာတွေ့ရသည်ဘိုရက်ခါ၏လူတို့ယောက်သားလည်းပေါင်းရင်းညှမ်းမှန်သွားသည်ဖြင့်လက်မလျှောက်နိုင်ပဲရှိသည်တောင်လေးလုံးရွာသားတို့သည်ပေါင်းတွင်ဓာတ်ကြက်ထိသာသဖြင့်သွေးတလဟောဆင်းနေသည်နံပွန်းစည်းခေါ်ဓာကမုန်းကိုနာနာဝါ၍ညာများသိရသည်အင်းကြီးတစ်ထည်ဖြင့်ခေါင်းကိုဆီးထားရသည်ဒါယံကြီးသူနောက်တဦးမှခုံပန်းပင်ဖြစ်သည်သူကရွာမထွက်ကြဲကမူးနေသည်ထဲတွင်လက်တစ်ချောင်းလုံးနှင့်အရဲကြီးတောက်ကိုမပြတ်မောလာသဖြင့်အတော်ကြီးမူးနေသည်တစ်ချိန်တွင်သူသည်ကာကွယ်ယူ၍အော်ဟစ်ဆဲရည်နေသဖြင့်သူ့တန်ကြရသူဘိုရက်ခါကဤလူများကဝိုင်း၍ပြစ်ကြသည်လဝဲပဲပခုံးတွင်ကြည်ဖောက်သွားသည်တို့ရတွင်သူသည်တွေးတိတ်စီသောနံပွန်စီကိုမအုပ်မသိဖဲအယူမူဆက်၍တိုက်ခတ်ခဲ့သည်ကွက်လက်တွင်ဆူယုံကြသောအချိန်မှာပင်သူကငွေသားကိုတင်းရဲနှင့်ရှိနေခဲ့သည်တို့ရတွင်ဘာကြီးမုန်းစကားသုံးသောခါတွင်ကသူ့ကိုမတွေ့ရတော့ချေသူမရှိတော့သည့်အကြောင်းကိုပထမဆုံးသတိပြုမိသမားဘိုရက်ခါဤလူတစ်ယောက်ဖြစ်သည်ထိုသူသည်ပုပုတူတူမျက်နှာလုံးလုံးနှင့်ဖြစ်သည်သူကခုံမဲမရှိတော့သည့်အကြောင်းကိုဒေါ်ကြီးမောကြီးအော်ဟစ်နေသည်ဘာကြီးမုန်းကသူ့လူကောက်ရကိုကြည့်လိုက်သည်ကောက်ရသည်လူအုပ်ဆွန်တွင်မျက်နှာတကလေးနှင့်ရှိနေသည်သူ့စနေပင်ဖြစ်ကြောင်းဘာကြီးမုန်းကချက်ချင်းသိလိုက်သည်မပြိုင်မြူတို့အညှို့ရှိနေသည့်ကြောင်းကိုကောက်ရကဖောက်တဲ့ချသည်ဖြင့်ခုံပန်းလစ်ထက်သွားခြင်းဖြစ်ပေသည်လူပုပ်ပုသည်ယခုပင်ခုံပန်းကိုလိုက်လံထုတ်ခုတော်မူလားတောဆက်သို့ပြေးသွားသည်ဖိုးပြော့မသွားနှင့်ဘိုရက်ခါကမင်းပြေးလိုက်သည်ဘိုပြော့ဖိုးပြော့သည်တုံးလေးလန်းခန့်ဆက်ပြေးပြီးမှရက်လိုက်သည်ထို့နောက်လူရှိရာသို့ခေါင်းငိုက်ဆက်ဖြင့်ပြန်လာသည်သူမျက်နှာတွင်မကြေချမ်းသည့်အတွင်များပြည့်နေသည်ဤသူကမောင်ရှိဝါတို့ကိုမပြန်ပြူပြောသောသူပဲသူနမငယ်ခုံပန်းကိုခုံပန်းကသူနမငယ်ကိုခုံပန်းကဆော်ကားသည်ဖြင့်လက်စားချေလိုစိတ်ပြင်းပြနေသူဖြစ်သည်တို့ရတွင်ဘာကြီးမုန်းကမူဖိုးပြော့သည့်အကြောင်းတစ်ခုကြောင့်ခုံပန်းပေါ်တွင်အညှို့ရှိနေသူဟုတမန်အားဖြင့်မှတ်ယူမိသည်တကယ်တော့လဲခုံပန်းကိုလူတွေကမုန်းကြအညှို့ထားကြသည်မှာလဲမဆန်းပါချေသူတို့အလုံးစကန်းတို့ပြန်၍ခုံမန်းထွက်သွားရေးသွားကြောင်းမပြန်ပြူကြသည့်တော့ခါတွင်ရုပ်တရည်မျက်နှာတင်းမာသွားသည်နောက်မှဆင်ញင်သည့်အနေဖြင့်ဒေါသကိုနှိမ်ချလိုက်ပြီး
ဒီတစ်ခါတော့ရှိပြီသေးတော့သူ့နောက်ကိုလည်းကျမတို့မလိုက်တော့ဘူးမိန်းကလေး၃ယောက်ကိုလည်းပြန်လွတ်ပေးပါမယ်ဒါပေမဲ့နောက်တစ်ခါတော့ခုံမန့်ကိစ္စမှာမောင်ကြီးရွှေဝါတို့ဘာကြီးမုန်းတို့ဝင်မပွားကြပါနဲ့အပြိုင်မျိုးကတင်ငိမ့်သောတင်ငိမ့်လေးနဲ့သောအတန်ဖြင့်ပြောလိုက်သည်သူမကြီးတစ်ခါတစ်ခါတွင်လှပသောမိမိကလေးတို့နှင့်တူပြီးတစ်ချိန်တစ်ချိန်တွင်ရဲကျင်သောဆေးစုကြီးတဦးနှင့်တူလေသည်တောင်လေးလုံးရွာသားများကလည်းခုံမန့်မကောင်းသည့်ကြောင့်ဝန်ခံပြောဆိုကြသည်မပြိုင်မျိုးကိုချီးမွမ်းပြောဆိုကြသည်အထူးသဖြင့်ကိုစောနယ်ကမပြိုင်မျိုးကိုအမွန်းတင်လေသည်မပြိုင်မျိုးသည်ကိုစောနယ်ကိုအသေးမပြောချင်းရှိတော်လဲသူမ၏မျက်လုံးများသည်မောင်ရွှေဝါနှင့်မန်းနီမျိုးတို့ထံရောက်ရှိနေတတ်သည်တောင်လေးလုံးရွာသားများပြန်တွင်မပြိုင်မျိုးကစပိုင်းအင်းချောင်းမြေချို့သွားသည့်နေရာထိလိုက်ပို့သည်လူချင်းခွဲကြသည့်ချိန်တွင်မန်းနီမျိုး၏ကြော့ကိုအသာရပုတ်၍နှုတ်ဆက်လေသည်တဲ့ဒီကအခန်းခွန်ပေါ့နော်ရွာတို့ပြန်ရောက်သောအခါတွင်ခုံမန်းကြောင့်ကိုအရင်ဆုံးကြားရသည်ခုံမန်းသည်သူတို့အရင်ရွာတို့ရောက်လာပြီးအเจ้าမဲ့ရန်ကားသွားသည်သတင်းမေးမြန်းမိသောမျိုးသမီး၃-၄ဦးအားတိုင်းထွာရိုက်နေသွားသည်တုံငုံကိုတလူလူဖြစ်နေသောမိခင်ကြီးထံမှရွှေစငွေနှင့်ဒင်ငါးများတင်းကြပ်တောင်းသွားသည်နေပြည်တော်သို့သွားမည်ဟုပြောသွားသည်ရွာမထွက်တွင်နှက်စင်ကိုရိုက်ချိုးသွားသည်သူရတွင်ရွာသူရဲများသည်ခုံမန်းကြောင့်ကိုအနှဲကျင်းသာပြောဆိုကြသည်မနေ့တနေ့ကမှသူတို့ရွာတို့ဧည့်သည်ဖြင့်ရောက်ရှိလာသောမူကောင်းနယ်သားမောင်ရှိဝါနှင့်လူရီယာကျော်ကိုအုပ်ချုပ်နေသောမျိုးသမီးဓမြဘူကြီးမပြန်ပြူတို့ကြောင့်ကိုသာဖောင်လောက်အောင်ပြောနေကြသည်မိန်းကလေး၃ယောက်ကိုလက်လက်ရှာဖွေခဲ့သောတောင်လေးလုံးရွာသားများအားလုံးလောက်သည်ပင်တမန်မင်းသမီးကလေးထားခင်ခင်ခေါ်မပြန်ပြူကိုမြင်ဘူးခဲ့ကြသည်သူမ၏တန်ကိုကြားခဲ့ကြရသည်သူမ၏ကြောင့်ကိုအကျဉ်းနဲ့ကျဲဆိုလိုကြားခဲ့ကြရသည်သို့သောကိုစောနယ်လောက်ကမိသူမဆိတ်ဆုံအောင်မသိရှိကြပါသည်ကိုစောနယ်သည်မပြန်ပြူကြောင့်ကိုဗာကြီးမုံနှင့်မောင်ရှိဝါတို့ထဲပင်ပို၍ပို၍သိရှိလေသည်အကြောင်းမူတစေချိုးလှန်ကူတွင်၌မိန်းကလေး၃ယောက်ကိုတွားရောက်တွေ့ဆုံပြီးပြန်လာတွင်မောင်ရှိဝါသည်စင်သားမိထံတွားရောက်၍အဆွေခင်မုန်းဖွဲ့နေသည်စင်ဦးစင်းနှင့်စကားပြောနေသည်စင်များတွင်ဖြစ်ပွားတတ်သောယောဂဗျာများအကြောင်းကိုနှိနှောဖလှယ်နေသည်ဤချိန်တွင်ကိုစောနယ်သည်မပြန်ပြူနှင့်စကားလက်ဆောင်ကြနေသည်ယခုနှင့်ဇိနံများထွန်းနေ၍နေသူနေသားများဆင်းရဲကြက်တတ်သည့်အကြောင်းနေရှင်ပဲရှင်များနှင့်ကပ်ပါများကညှဉ်းပန်းနှိပ်စက်သည့်အကြောင်းပင်ရနာပြိုးပြီးနောက်ပိုင်းတွင်ကိုရီကိုတာများကိုပြောဆိုကြသည်မပြန်ပြူကမောင်ရှိဝါကြောင့်ဆုံးသောအခါသူကဘာမှပြန်မပြောနိုင်ပဲရှိသည်တို့ရတွင်မပြန်ပြူကြောင့်ကသူကတစ်ဆပြီးတစ်ဆမေးမြန်းခဲ့သည်ထုံမြတွင်မကသည်ဘာကြီးမုံနှင့်ဘိုရက်ခါတို့ရောက်လာပြီးခုံမန့်ကြောင့်ဝိုင်းဖက်ပြောဆိုနေကြသောအခါတွင်သူကမပြန်ညူတံကပ်၍တမန်မင်းသမီးကလေးကြောင့်ကိုစူးစမ်းခဲ့သည်မပြန်ညူသည်တမန်သူတဦးဖြစ်သည်မပြန်ပြူကိုငယ်ငယ်တည်းကထိန်းကြည့်ခဲ့ရသူဖြစ်သည်တို့ဖြင့်ရွာတို့ပြန်ရောက်သောအခါတွင်ကိုစောနယ်သည်မပြန်ပြူကြောင်းကိုအပြောနိုင်ဆုံးနှင့်အပြောဆုံးဖြစ်နေတော်သည်သူပြောသည့်များကိုမောင်ရှိဝါသည်ပင်လည်းအံ့တအံ့တောငေးမောနားထောင်ရလေသည်မပြန်ပြူ၏ဖို့သည်တကြိမ်ကရွှေမြို့တော်တွင်အကက်ပန်းမြင်းဝင်ဖြစ်သည်တော်လံပုံကမှုတစ်ခုတွင်ပါဝင်ခဲ့သည့်ဖြင့်တမန်နယ်တွင်ခိုးအောင်နေရသူတို့ဖြစ်ကြောင်းအကက်ပန်းမြင်းဝင်သည်မင်းနေပြူကို၎င်းရွှေနန်းတော်ကို၎င်းမင်းခါစားပြည့်ကို၎င်းဆက်စုံကြီးငွေနေပြီဖြစ်သည်ဖြင့်ချင်းတွင်းနှင့်ဥယျာဉ်မြေတွင်ကြားမိုင်းခန်းနယ်တွင်လာလေယာလုတ်ကန်၍တမန်တိုင်းသူပြည်သားတဦးဖြင့်နေထိုင်ခဲ့သည်သားသမီးများသည်လည်းထို့တူပင်ဖြစ်သည်သူတို့ကိုသူတို့ထိုနယ်သူနယ်သားများဖြင့်အမှတ်ယူထားသည်သူတို့နှင့်ရွှေမြို့တော်သည်မြည်သူမှမပတ်သက်သည်ဟုယုံကြည်ထားသည်ဤသို့အေးလူလူလုတ်ကန်စားတော်လျက်ရှိတော်လဲမင်းမှုမင်းကင်းနှင့်ကကင်းရသည်မရှိကြ၏နေရှင်ပဲရှင်များကိုဖူးမြော့ကြတော့ရသည်အခွန်ပန်းနာဆက်ရသည်စစ်မှုထမ်းဆင့်ရကိုလိုက်ပါရသည်မိတို့ဆိုသည်ဒီထိတော်သူတို့သည်သီးခံ၍နေနိုင်ကြသည်သူတို့ကြည်ဤသို့ကြုံရသည်မဟုတ်တနယ်လုံးတဝင်းလုံးဖြစ်သည်တို့ရတွင်မပြိုင်ပြူရွယ်ရောက်သောခါတွင်ဘူးအေးကြမ်းနေလို့၍မဖြစ်နိုင်တော့ချေမင်းလူကြိုက်မင်းလူလိုက်မင်းကြိုက်မလိုက်နိုင်တော့ချေအကြောင်းမူနေသားနေရှင်ကြီးကသူမကိုကောက်ယူရန်ကြံစည်ခဲ့သည်အတင်းကြံပြုခဲ့သည်နောက်ဆုံးတွင်မပြိုင်ပြူသည်နေရှင်ဤလူများကိုလက်နက်ကင်ခြားနာခဲ့ရသည်ခံပက်ဝင်ဤလက်ရည်စင်တပ်သားများနှင့်နှစ်ကြိမ်တိုင်တိုက်ခတ်ရသောခါတွင်မူကားသူမသည်ရွှေတိုက်စင်းဝင်တပုံတူဖြစ်ခဲ့ရတော်သည်သူမ၏နောက်ပိုင်းအင်အားမှလည်းကြီးထွားခဲ့ရတော်သည်တယ်လဲဟုတ်တော့ပါကိုစောနယ်ကိုစောနယ်မပြန်ပြူကြောင်းကိုဥသေးဥသိန်းကသာတိထားနေပြီကိုမောင်ရှိဝါကရင်းသို့ပြောသောအခါကိုစောနယ်သည်ပြုံးဖြူးဖြူးကြီးရှိနေပါသည်မပြန်ပြူကြောင်းကိုဒီလူနှင့်ဒီရွာသားများဒီမြစိတ်ဝင်စားနေပါဘကောလာဟုအံ့ဩမိသည်အမှန်တော့တောင်လေးလုံးရွာသားများသည်တမန်မင်းသမီးလေးအကြောင်းကိုသာမကမိုးကောင်းသားမောင်ရှိဝါအကြောင်းကိုလည်းအထူးပင်အာရုံစိုက်ပြောဆိုနေကြသည်အထူးသဖြင့်ကနန်းမျိုးသမီးကလေးများသည်ဘာကြီးမုံကိုတွေ့သည့်နေရာတွင်အမိဆွဲ၍မောင်ရှိဝါအကြောင်းကိုဝိုင်း၍မေးမြန်းခဲ့ကြသည်
ဘာကြီးမုံကလည်းမောင်ရှိဝါသည်တုတ္တမှုဤမြေရှိကြောင်းဒီတငယ်တွင်အဖို့တမှုဤတွေးပြပါဝင်ကြောင်းကတိအမြင်အကပယ်မြေများကိုကောင်းစွာဆိုင်နေနိုင်ပြီးမြင်းထက်မှနေ၍လျှောက်သည်ချိုးခြင်းငပြောပင်ခုတ်ခြင်းအမှုတို့ကိုတစ်ဖက်တစ်ခန်းတစ်ဖက်ကန့်ခတ်ပြုလုပ်နိုင်ကြောင်းတနက်ပြည့်သည့်နေရာတွင်နိုင်ပြီးစုတကောင်ကိုပင်မလွဲနိုင်အောင်ပြစ်နိုင်ကြောင်းစသည်ဖြင့်အမုန်းတင်နေသည်တို့ရတွင်မောင်ရှိဝါအနေနှင့်စိတ်ဝင်စားနေသည်မှာကသူ့အကြောင်းကိုရွာသူရွာသားများကဘာကြီးမုံထံတွင်မေးမြန်းနေကြသည်ကိုလည်းမဟုတ်ကိုစောနဲ့နေနဲ့စီကပတ်ကုံပြောနေသောမပြန်းယူကြောင်းကိုလည်းမဟုတ်ရေခက်လန့်တဲ့တွင်ပထမဆုံးတွေ့ကြရပြီးတဆေချိုးလိုင်ကိုတွင်မျက်လုံးချင်းဆန်ခဲ့ရသောမန်းနေမြူသာလင်ဖြစ်တော်သည်မန်းနေမြူကသာထက်ချင်းချင်းထင်ချင်းမြင်ချင်းထင်ချင်းမြင်ချင်းဖြစ်နေသည်ဖြင့်သူ့ကိုယ်သူအံ့ဩခြင်းလည်းဖြစ်သည်မကျေနပ်ခြင်းလည်းဖြစ်သည်သူမယင်သည့်ပြင်မင်းကလေးကိုမမြင်မတွေ့ခဲ့ဘူးရောသလားဟုသူပြန်တွေးသည်ဒီတော့သူတည်ပူသောမိန်းကလေးများနဲ့သူမှတ်မိမှတ်ထားမိသောမိန်းကလေးများသည်သူ့အမြင်တွင်ရွေးဝဲ၍လာကြသည်သူတို့နယ်သည်မိမချောပေါ်များလာသည်သူတို့ရွာတွင်လည်းမိမဲ့ကလေးကလေးတွေအများကြီးရှိသည်အနိဘဝင်ကျင်မှရွာများတွင်လည်းအများကြီးရှိသည်အနောက်မူကောင်းဟုပြောသမျှပြုသောချောင်းကွာရွာကြီးတွင်ကမျိုးသမီးများသည်လှယုံတွင်မကယင်လဲယင်ပေသည်မူကောင်း၌ဆိုလင်ကပြောဝယ်ရာမရှိတော့ဆော်ဝါသမီးကလေးများဘရင်သမီးတို့များတွေလာဟုအောင်းမိရသည်ရခိုင်နယ်အမြင်တွင်မိန်မှုရသည်တို့ရတွင်သူစိတ်များသည်ဤမြလောက်ခလောက်မဆန်းခဲ့ယင်းကြောင့်ပင်သူစိတ်အာယုံတွင်ထင်လာသောချောသူလာသူရင်ွဲသူများသည်ကြယ်များကြွေတကယ်သို့ဖြုတ်ခနဲဖြုတ်ခနဲသာရှိသည်ကြင်ကြင်ဖန်ဖန်ထက်ကြော်၍ရွေးဝဲနေသူနှစ်ဦးမှာမပြိုင်းမြူနှင့်မနှင်းမြူသာဖြစ်သည်မပြိုင်းမြူသည်ဝေသာလီဆက်သည်ဖြင့်ပူ၍သားဖြူသည်အလုံးရဖွင့်ဖြူထောင်မောင်းသည်ထောင်မောင်းသည်တို့ရတွင်မြည်သည့်ကြောင်းကြောင်းမသည့်သူစိတ်တနေရကဤမြို့သမီးကိုကြောက်ရွံ့နေသည်မန်းနေမြူကအသားလက်လက်သာဖြစ်သည်အလုံးရလည်းအသိဉာဏ်သာဖြစ်သည်တို့တစီကြည့်လိုက်လင်မပြိုင်းပြူထက်လှပသည်ဟုယူဆပွေရာဖြစ်သည်ယင်းပြင်သူဤစိတ်အာယုံတွင်မပြိုင်းမြူကမပီဝိုးသောဝိုးဝါသာဖြစ်သည်မန်းနေမြူကမူပြတ်သားကြည်လင်လာကြသည်တို့ဖြင့်သူသည်မန်းနေမြူကြောင့်ကိုတောင်လေးလုံးရွာမှလူများနှင့်အချင်းချင်းဖန်ဖန်ပြောနေမိသည်ပထမဆုံးဘာကြီးမုံကိုပြောသည်ကျွန်တော်လေဘာကြီးမုန်းတို့ရွာကိုလိုက်လာတယ်အံဩစရာကြီးပဲတွေ့နေရတယ်ယင်းဆုံးမပြိုင်ပြူတို့နဲ့လင်းတော်မှာတွေ့ခဲ့တယ်အဲ့ဒီတုန်းကသူတို့ကိုရိုးရိုးမင်းခရီးတွေပဲလို့ထင်ခဲ့တယ်ဟောနောက်တော့အီယာမသဘုံမကြီးဖြစ်နေတယ်ကဲဘယ်တော့အံဩစရာကောင်းသလဲနောက်ပြီးကျွန်တော်တွေ့ခဲ့ရတာခုလိုဘာကြီးမုန်းမတိသေးတာရှိသေးတယ်အဲ့ဒါကတော့ဒီကိုရောက်ပြီးနောက်တနေ့မှကျွန်တော်တယောက်တည်းရွာထဲရှောက်ကြည့်ခဲ့တယ်သွားရင်းနဲ့ရေခက်လန်းကိုရောက်သွားတယ်အစင်းလန်းတက်လန်းရှိတာကိုကျွန်တော်မှမသိပဲကိုကျွန်တော်ကတက်လန်းကနေဆင်းသွားတာပေါ့လမ်းတစ်ဝက်လောက်ကြတော့ရေထန်းကြီးနဲ့တက်လာတဲ့မိမင်ကလေးတယောက်ကိုတွေ့ရတယ်ကျွန်တော်လည်းသူ့ကိုလမ်းဖက်ပြီးလို့မရလို့အပေါ်ရောက်အောင်ထိနောက်ပြန်ကြည့်တက်ခဲ့ရတာပေါ့ဒါကိုသူကရေသွားတယ်ကျွန်တော်လည်းစိတ်ဆိုးဆိုးရှိရတယ်နောက်တနေ့ကျတော့သူ့ကိုလိုက်ရှာတယ်နှုတ်ပေမဲ့မတွေ့ဘူးတွေ့တဲ့ခါကျတော့ဘယ်မှမှတ်တယ်လဲဘယ်သူမှတ်တယ်လဲငါဘယ်မှသိနိုင်မှတဆစ်ချိုးလိုင်ကူမှာဖះဖះစောကြိမ်စောမြိုင်တို့များလားဘယ်ဟုတ်ရမှာလဲမနှင်းမြူဘာကြီးဥပမန်ရဲ့သမီးမနှင်းမြူလေမောင်ရှိဝါသည်ဒီအကြောင်းကိုကိုပတုံးကိုလည်းပြောခဲ့သည်ကိုပတုံးဤဇနီးမလေးရှင်ကိုလည်းပြောခဲ့သည်ထို့နောက်ကိုစောနယ်ကိုပြောခဲ့သည်ဥဲ့ဆန်းကိုပြောခဲ့သည်ဒီထိတော့ပြဿနာမပေါ်သေးကြီးထူးခြားသောတိုက်ဆိုင်မှုများဟုသာမှတ်ယူရသည်တို့ရတွင်သူကဒီအကြောင်းကိုလူတစ်ယောက်ထက်ကိုနှစ်ကြိမ်သုံးကြိမ်ထပ်ပြောလာသောအခါတွင်ကပြဿနာဖြစ်လာတော်သည်မပြန်ပြူလို့စကားမှပြန်ရောက်ပြီးနောက်တနေ့တွင်ဖြစ်သည်ဘာကြီးမုံတို့အိမ်တွင်စကားဝိုင်းဖွယ်မိကြသည်မနှင်းမြူလက်ဆောင်ပေးလိုက်သောကြောင်သား၆နှင့်လက်ဖက်ရည်တောက်နေကြသည်ဘာကြီးမုံကိုပတုံးမောင်ရှိဝါကိုစောနဲ့နှင့်ဥဲ့ဆန်းတို့ဖြစ်ကြသည်ဥပေါ်မန်းကရောက်မှလာသည်ကြီးယမန်နီမနဲ့ကနေတော်မြင့်မှရွာသို့ပြန်ရောက်လာကြတော့လေသူတို့သည်မောပန်းနှန်းနေသည်ကိုမှုမထားပဲဘာကြီးမုံအိမ်တွင်ဆုံခဲ့ကြသည်ဥပေါ်မန်းကမောင်ရှိဝါကိုကျေးဇူးတင်သည့်နေဖြင့်အိမ်တွင်ထမင်းခေါ်ကြွေးရမည်ဟုပြောသွားသည်နေ့ရက်တိကျကမပြောချင်ယနေ့လာလင်ရက်ချင်းပေးလိမ့်မည်ဟုထင်ရသည်တို့ရတွင်ဥပမန်သည်လက်ဖက်ကြီးတူကျွတ်သွားသည်ထိရောက်မလာသည်ကြီးမောင်ရှိဝါသည်ရွာလမ်းမှသို့တကြည်ကြည်ရှိနေရမှဘာကြီးဥပမန်လည်းပေါ်မလာသေးပါလားပေါ်မန်တော့ဖျားနေပြီနဲ့တူတပါမနေ့ကလေးကနှာခေါင်းတန်ပါနေတယ်ဘာကြီးမုန်းကကြောင်သား၆ခုအမြင်လိုက်ကြိုက်ဖက်ဝါရင်ပြောသည်ဟုတ်မယ်ကိုပေါ်မန်ကကိုမိုးမရှိတဲ့နောက်ပိုင်းမှာတော့ချူကြတယ်ဘာကြီးဥပမန်နေမကောက်ဘူးမနေ့မြူလဲနေမကောင်းဘူးနဲ့တူတယ်မောင်ရှိဝါကဒီကျင်ကျင်လက်ဖက်ရည်ကားကိုတကြိုက်မော့ချခြင်းပြောသည်ဘာဖြစ်လို့လဲထင်းခွေသာရေခတ်တာမမြင်ဘူးစကားဝိုင်းမှာလူများသည်တူဦးကိုတူဦးကြည့်လိုက်ကြသည်ကိုစောနယ်ကမသိမသာပြုံးသည်မောင်ရှိဝါကဒီများနဲ့မပြည့်သေးပဲစကားဆက်သည်
တဆေချိုးလိုင်ကူကလေးကနေမကောင်းနေပုံပဲကိုစောင်းနဲ့ကိုမေ့ကြည့်ပါလားကျွန်တော်တို့ရောက်သွားတော့မင်းနေမြူရဲ့မျက်နှာဟာအတော်ကိုညှို့နေတာပဲဘယ်ဗျာဟိုနေ့ညနေကရေခက်လမ်းမှာတွေ့တော့သူ့မျက်နှာကဒီလိုမှမဟုတ်ပဲသူ့မျက်နှာဟာနှင်းရီဝနေတဲ့မုံငင်းဖူးကလေးတွေလိုလက်ဆန်နေတာပဲသူ့ခင်ဗျာကျွန်တော်တို့ကိုမြင်တော့မှအတော်အားရှိသွားတယ်နှုတ်ပေမဲ့ကျွန်တော်ကလည်းအဲ့ဒီတုန်းကသူ့ကိုဘယ်လိုမှအားမမေ့ခဲ့မိဘူးကျွန်တော်ကလည်းအတော်ကိုအားအသင့်နေမိတယ်မို့လားဘယ်ဗျာရေခက်လမ်းမှာတွေ့ခဲ့တဲ့ကောင်မလေးကဦးကြီးဘာကြီးဥပမန်းရဲ့သမီးလိုဘယ်ထင်မလို့အဲ့ဒီတုန်းကဟေ့မောင်ရှိဝါရဲ့မင်းလဲမင်းမလဲဒီเจ้าနေရွယ်ထက်ခါတလဲလဲပြောနေပါကလားဟုတ်မှာဟုတ်သေးရဲ့လားမင်းမျိုးကိုကြိုက်နေပါလားဟာဘာကြီးမုံကလည်းဗျာကြိုက်ရင်တော့ကြိုက်တယ်ပြောနော်ဘာမှရှက်မနေနဲ့ကိုပေါ်မန်းကငါပြောလိုက်မယ်ကြီးစည်တန်ကြီးကိုအားရပါရရှိုက်ဖွာနေတော့ဦးအိုက်ဆန်းကဝင်၍ပြောလိုက်သည်မောင်ရှိဝါမှမြည်တို့မှပြန်လည်မပြောဆိုတတ်သည်လားဟိုမျက်နှာကြီးဒီမျက်နှာကြီးဖြစ်နေသည်ဟုတ်တယ်ကိုရှိပါကျွန်တော်တို့လည်းဦးလေးအိုက်ဆန်ကိုအားကိုးနေကြရတာပဲဘယ်ပြိုးလေးနဲ့စကားပြောချင်ရင်ဦးလေးအိုက်ဆန်ပဲကက်ရတာပဲသူကကျွန်တော်တို့ကြမှာလူမျိုးကောင်းလေမောင်ရှိဝါကဦးအိုက်ဆန်ကိုတန်းတော့ကြည့်လိုက်သည်ဆံပြူစားပြုတ်နေပြီဖြစ်ပြီးကြေးဝါးဆေးတန်ကြီးနေမှုအဖိုးကြီးကိုပေါက်ဆာနေတူနေသောဦးအိုက်ဆန်ကလူမျိုးကောင်းဆိုတဲ့ဖြင့်သူကငေးမောမိခြင်းပဲဟုတ်တယ်မောင်ရှိဝါရဲ့အိုက်ဆန်ကတို့ရကလူမျိုးကောင်းပဲဒီကောင်ကတို့လက်ထက်ကလေးကလူမျိုးကောင်းလို့လာလာခုထီပဲတို့တို့ကလည်းလူတွေကသူ့ကိုအံ့ဩကြတယ်လူမျိုးကောင်းတာဆိုတဲ့အသက်ငယ်ငယ်လေးပါလားကွယ်လို့ပေါ့တို့ထဲသူက9နှစ်လောက်ငယ်တည်းကွယ်အခုမှ40ကျော်ပဲရှိသေးတာပဲကွယ်44နှစ်ပအေးခုတော့သူ့ကိုတခါအံ့ဩနေကြရပြန်ပြီလူမျိုးကောင်းဆိုပြီးအဖိုးကြီးပါလားလို့ပေါ့ကွယ်သူကမသိပင်ချင်းလူမျိုးကောင်းပဲဖြစ်သွားမှာပါကွယ်ဘယ်တော့မှမိမရမယ့်ကောင်မဟုတ်ပါဘူးတုံမိမရဖို့မလိုပါဘူးသူများတွေရကြရင်ပြီးတာပါပဲဘယ်လိုလဲမောင်ရှိမန်းခုပဲကိုပေါ်မန်းကိုကျုပ်သွားပြောလိုက်ရမလားမလုပ်ပါနဲ့ဗျာဘာကြီးဥပမန်းကကျွန်တော်ကိုရွာကနှံထုတ်နေပါဦးမယ်ဒီကိစ္စကကိုမန်းနဲ့မဆိုင်တော့ဘူးကွတို့ရွာတည်းနဲ့ဆိုင်လာပြီတို့ရွာမှာမိန်းကလေးတွေကအသက်12နှစ်13နှစ်ဆိုရင်အပြူသင်းကိုဝင်ရရတယ်ကွမောင်ရှိဝါလည်းသိမှာပါကွမိန်းကလေးတွေဟာဓမ္မတာပန်းပွင့်ရင်အပြူဖြစ်တာပဲကွအပြူဖြစ်တယ်ဆိုရင်အပြူသင်းကိုမဝင်မနေရဘူးကွနောက်ပြီးတော့ဒုစီမှာလူမျိုးလက်တဲ့နေရာမှာအယုတ်လည်းအမြတ်မရွေးဘူးကွလူမျိုးလေးတယောက်ကအပြိုလေးတယောက်ကိုကြိုက်စကားပြောချင်ရင်လူမျိုးကောင်းကိုပြောရတယ်ကွအစ်ပါငါ့ကိုပြောရတယ်ကွငါကပဲအဲ့ဒီပြိုလေးကိုသွားပြောရတယ်အဲ့ဒီခါမှာပြိုလေးဟာသူ့စီလာမဲ့လူမျိုးကိုသဘောကျမကျသဘောကျကျမကျကျလက်ခံပြီးစကားပြောရတယ်ကွတက်နိုင်လို့ကွလူလက်သေးအောင်မုန်းနေပါစေလက်မခံနိုင်ဘူးမလာရဘူးလို့မပြောရဘူးကွနှုတ်ပေမဲ့မောင်ရှိဝါကတော့မင်းနေမျိုးကလည်းမြင်မှမဟုတ်ပါဘူးကွဒီချိန်မှာမောင်ရှိဝါကိုဘယ်ပြိုကမှမမြင်ဘူးကွအပြိုတွေကတော့ဗာကြီးမုံနဲ့ငါကိုကတ်နေကြတာလားကွသူတို့အိမ်ကိုလွှတ်ပေးဖို့ပြောနေကြတာလားကွမင်းနေမြူကတော့တို့ရမှာချောဆုံးဆိုရင်လဲဟုတ်တာပါကွဟုတ်ပြီနော်တော်ကြနေငါတော့ပြောလိုက်မယ်ဗာကြီးဥပမန်ကိုမျက်နှာပူစရာကြီးဖြစ်နေပါမယ်မောင်ရှိဝါနဲ့ကွပူစရာမရှိတာပူနေတယ်ညနေကြလို့မောင်ရှိဝါသွားတဲ့အခါမှာကိုပေါ်မန်းကိုမြင်ရင်လို့တော့မမြင်ရပါဘူးတို့စီမှာထုံးစံရှိတယ်ကွကိုသမီးစီကိုလူမျိုးလေးတယောက်လာပြီးစကားပြောတဲ့ခါမှာအမိဖာတွေကအနားမှာမနေရဘူးကွမောင်နေညီမတွေရှိရင်လဲရှောင်ပေးရတယ်ကွဂုံဂုံပြောမယ်ကွလူမျိုးလက်တဲ့အနားကိုဘယ်အင်းသားတယောက်မှမကတ်ရဘူးကွလွတ်လွတ်လပ်လပ်စကားပြောနိုင်ကြတယ်ကွပြောကျင်တယ်လို့ပြောနိုင်တယ်ကွလူမျိုးကလေးကတညာလုံးထိုင်ပြီးပြောနေရင်အမျိုးကလေးကဘယ်တော့ပဲအိတ်ချင်အိတ်ချင်မအိတ်ရဘူးကွမောင်ရှိဝါလိုအဝိဇ္ဇာရှင်နဲ့အဝိဇ္ဇာရှင်တဲ့လူနဲ့ဆိုရင်တော့ဗဲမင်းကလေးမှလည်းအိတ်ချင်မှမဟုတ်ပါဘူးကွ။နေထွက်မှတော့ဆောတယ်လို့အောက်မေ့အောင်အောက်မေ့အောင်မှာကွ။ဟုတ်ပြီလား။ခရင်ညာပဲမောင်ရှိဝါသွားမယ်မဟုတ်လား။မနေ့မြူနဲ့စကားတော့ပြောချင်နေပါတယ်။သူနေမကောင်းရင်လားလို့ပါ။ဒါဆိုပြီးနေပြီပဲကွ။မင်းလှုပ်တာမင်းလှုပ်ပြီးတော့မောင်ရှိဝါ။ငါလူလေရွှေမြို့တော့မရောက်ခဲ။ကနန်းရွာမှာပဲအိမ်တော်ကြနေတော့မှာပဲ။တခုတော့ရှိတယ်မောင်ရှိဝါရဲ့။တို့စီမှာအိမ်တော်ကြီးအိမ်တော်ငယ်ရဲ့လို့ရှိတယ်ကွ။အမျိုးလေးကကြိုက်ပါပြီလို့ဆိုရင်သူမိဘတွေကျင်တဲ့အောင်ကုံပိုးပေးရတယ်ကွကျွန်တော်တို့စီမှာလည်းကုံပိုးပေးရတာပါပဲမတူဘူးကွမင်းတို့စီမှာနဲ့ခြားတာရှိတယ်ကွမင်းတို့စီမှာကမင်းကလေးမိဘကတောင်းတဲ့ကုံပိုးကိုတင်ပြီးရင်တခါတည်းမင်္ဂလာဆောင်တာပဲကွတို့စီမှာတော့ဒီလိုမဟုတ်ဘူးကွကုံပိုးပြင်ကိုဖို့ဆိုတာရှိသေးတယ်ကွကိုဖို့ဆိုတာကကချင်းတွေမယောင်းရောရနဲ့ခက်ဆက်ဆက်ပဲကွနော်နုတ်ပင်မဲ့တို့စီမှာကအိမ်တော်ကြီးအိမ်တော်ငယ်ရဲ့လို့ရှိတယ်ကွအပြိုနဲ့လူမျိုးကြိုက်ကြလို့ပဲဖြစ်ဖြစ်လူကြီးတွေကစီမံလို့ပဲဖြစ်ဖြစ်အသက်စိတ်အောင်လူငယ်တွေသာ
အိမ်နောင်ငယ်ပြုနိုင်ကြတယ်ကွယ်အိမ်နောင်ငယ်ဆိုတာကကွယ်မိန်းကလေးမိဘကတောင်းတဲ့ကုန်းမိုးကိုတင်ပြီးလူငယ်နှစ်ယောက်အဆန်းပေါင်းကြည့်ကြတာပဲကွယ်ဒီလိုလက်ထီလက်ရောက်ပေါင်းကြည့်လို့စိတ်ကြိုက်တွေ့ကြတယ်ဆိုရင်အသက်စိတ်ကကြော်ကြတဲ့အခါမှာမင်္ဂလာကြီးကျယ်ဆောင်ရတယ်ကွယ်အဲ့ဒါမှအိမ်နောင်ကြီးလို့ခေါ်တယ်ကွယ်ရာသပန်ရိုးမြေကြပေါင်းကြရမယ်လို့အ내အဓိပ္ပာယ်ရှိတယ်ကွယ်အိမ်နောင်ငယ်ပြုတ်ပြီးပေါင်းကြည့်လို့စိတ်ကြမဖြစ်ရင်ကွဲကွာနိုင်ကြတယ်ကွယ်ဒီခါမှာမင်းကလေးကိုရေပြက်တယ်ရဲယောက်ျားလေးကလေးကကိုဟိုးပေးရတယ်ကွကချင်တွေမယောင်းရော်တာမျိုးပေါ့ကွအင်းတော်ငယ်ပြုတ်ပြီးကိုဘိုးပေးပြီးကွာကြတာများသလားရိုးရိုးသားသားဆိုရင်တော့မများပါဘူးဗျာဒါပေမဲ့တချို့ယောက်ျားတွေကကောက်ကြံကြတယ်ဗျာဇရိပ်ရိပ်လောက်ကြတယ်ကျုပ်တို့ခုံမန်းဆိုရင်ဒီလိုမျိုးအလုံးဆုံးပဲပေါ့ဗျာတချို့လူတွေကကြက်တက်ကြတယ်မဟုတ်လားဗျဆိုက်ရှင်ပြိုးချိန်မှာငွေရင်းလို့ကြတယ်မဟုတ်လားဒီလိုခါမျိုးမှာကိုမိုးကလေးကိုတန်းတက်ကြတယ်ဗျတချို့လူတွေကလည်းငွေစတောင်းတကြတယ်သူတို့မှာကလည်းအကြံတမျိုးရှိတယ်ဗျမိန်းကလေးတယောက်ကိုကိုမိုးနဲ့နဲ့တင်ပြီးအိမ်ခေါ်သွားကြတယ်ဗျဒါများဖြစ်လဲပေါင်တယ်အိမ်လုံးလေလုံးလေလုံးခိုင်းတယ်ဗျစဘာပေါ်ပြည့်တဲ့ခါကျတော့ဒီမိန်းကလေးကိုမလိုချင်ဘူးဆိုပြီးကိုဘိုးမဖြစ်စလောက်ပေးပြီးကွာပြစ်လိုက်တယ်ဗျသူတို့ပေးတဲ့ကိုဘိုးကိုဘိုးကိုတွေ့ကြည့်ရင်လေသူမတယောက်ငှားရတဲ့အဖိုးသားနာလောက်ပဲရှိတယ်ဗျဒီတော့သူတို့မှာအဖက်ဖက်ကမျက်တာပေါ့ဗျမိန်းကလေးမှာသာဒုက္ခရောက်ရတယ်ကိုဆိုးနဲ့ကမကြည်မနဲ့လေးစားဖြင့်ပြောသည်ဒါကတော့မော်ဆိုးနဲ့ရဲ့လူတွေကတရားမဲ့ကြတာကိုကွတို့ဘိုးဘွားတွေလှောက်ထားခဲ့တဲ့ထုံးကတော့ရာသက်ပဲမပေါင်းခင်မှာတယောက်နဲ့တယောက်ဂျင်းနဲ့မှုရှိမရှိသိရအောင်အိမ်တော်ငယ်ပြုတ်ကွင့်ပေးထားတာပဲကွကွလို့ရှိရင်လဲငယ်တို့ကွတော့နှစ်ယောက်စလုံးမှာနောက်ထပ်အိမ်တော်သစ်ရွေးနေတာပေါ့ကွလူတွေတရားမဲ့တာတော့သူတို့ထိုင်နေသူတို့ကံဖို့ကွနောက်တမလုံးမှာသူတို့အကျိုးကိုခံစားကြရမှာပါကွဥအိုက်ဆန်ကဂျီတန်ဂျီစီတန်ကိုပစိုးစားပြင်ပုတ်တိုင်ရင်ပြောလိုက်သည်ထို့နောက်သူတို့ဒီအီကျောင်းကိုဆက်လက်ညှင်းခုန်နေကြသည်တို့ရတွင်မောင်ရှိဝါသည်သူတို့ပြောသည့်များကိုမကြတော့သူနာတွင်မနှင်းမြူ၏အတန်သာရှိနေသည်သူမျက်လုံးတွင်မနှင်းမြူသာရှိနေတော်သည်တဲ့ဒီကအခန်းရှိကိုရောက်တော့ပါခင်ဗျာညသာစားပြီးတွင်မောင်ရှိဝါသည်ကိုစောနေတဲ့သူမနှင်းမြူတို့အိမ်သို့ထွက်ခဲ့သည်သူကယခုချိန်ထိဥပ္ပမန်း၏အိမ်ကိုမသိသေးသဖြင့်ကိုစောနေကိုလမ်းပြခေါ်ခဲ့ရခြင်းဖြစ်သည်ညသည်ရှုံးမိများဖြင့်ထိန်နေသည်ရတင်းကြွတောင်မုန်းကလေးကခုတ်လဲထားခဲ့သောတစ်ပင်များကိုယခုခါတောင်ရသမားများကမိရှုလျက်ရှိကြသည်ဥပ္ပမန်တို့အိမ်သည်ရွာ၏နောက်ဖျားတွင်ဖြစ်သည်သူသည်ယခင်ကဆိုလျှင်ရွာမြောက်ဖျားမှတောင်ဖျားသို့သာထုတ်ကျင်းခတ်သွားရောက်ခဲ့သည်ဖြင့်ဥပ္ပမန်ကိုယ်တော်၎င်းမနှင်းမြို့ကိုယ်တော်၎င်းအိမ်ထဲတွင်ရှိနေသည်ကိုမတွေ့မမြင်ရခြင်းဖြစ်သည်ကိုသောနယ်သည်တောင်ဘက်သို့ထုတ်လျှောက်သွားရာနေရာမှငါးပစ်ပေါက်ကြီးရောက်သို့ရောက်သောအခါနောက်ဖက်သို့ချိုးကွေလိုက်သည်ပရမတ်တွင်လမ်းသည်အောက်ဖက်သို့နေစင်သည်ပြီးမှအထက်သို့မော့တဲ့သည်တောင်ကုန်းငယ်တစ်ခုထက်တွင်အထီးတည်းရှိနေသောအိမ်သည်ဥပ္ပမန်း၏အိမ်ပင်ဖြစ်သည်မန္တမြူတို့အိမ်သို့အသေးချာညွန်ပြပြီးနောက်ကိုစောနယ်သည်သူနှင့်အတူမလိုက်တော့ပဲတောင်ညာလန်ကလေးတိုင်းအနောက်ယွန်းယွန်းသို့ဆင်းသွားသည်ဒီတွင်မှမောင်ရှိဝါသည်ခြေလန်းပြက်ရတော်သည်ဂျိုင်းထဲသို့ခြေတစ်ဖက်ကျသည်ငုတ်တစ်ခုကိုခြေမနှင့်ထိုးမိသည်သူ့နောက်မှလူအိုကြီးလိုက်ပါလာသည်ထင်၍မကြာခဏလက်ကြည့်မိသည်သူ့ကိုမန္တမြူကဖမ်းစားလျက်ရှိပေပြီသူသားများကတစက်စက်တုံနေသည်နှင်းမြူတိတ်တိတ်တဲ့တွင်တောင်မိုအိမ်သည်မဲမဲကြီးရှိနေသည်ညင်းလေတဝုံဝုံနှင့်အိမ်မဲမဲသည်လှုပ်ရမ်းနေသည်ကြိုးကြိုးကြည်ကြည်တံများထွက်ပေါ်သည်အိမ်တစ်ဖက်မှမိအောင်သည်လွန်းလွန်ရဲရှိသည်ဤတို့ပြင်သူသည်အိမ်ရောက်သို့ရောက်လာသည်လူတန်သူတန်မကြရပဲရှိသည်တောတန်လေတန်နှင့်အိမ်လုံးတန်တို့သာအဆက်မပြတ်ဖြစ်ပေါ်နေသည်သူကစိတ်အားတင်းလိုက်သည်လေကားသည်မဖြုတ်ဖွဲရှိသည်ယောက်ျားတစ်ဖက်ကရှိသောကျွန်းလုံးကြီးကိုပြုတ်လုထားခြင်းဖြစ်သည်လုံးထွင်းလေကဲ့သို့နှစ်ဖက်ဆောင်းတာပြီးအကံများခုတ်ထွင်းထားသည်တုံးလေးကြိုင်နေမိသောအခါအလေကန်းကိုမြင်ရသည်မန်းနေမျိုးသည်မိဖို့ဘေးတွင်ဘိုင်းငင်လျက်ရှိသည်အခြားမိသူကိုမှမမြင်ရလာတယ်နော်ကနန်းတို့ထုံးစံတိုင်းအမျိုးသမီးကဆေးကြုံနှုတ်ဆက်သည်အမျိုးသမီးဤပါပြင်ချိုင်ဝမ်းသောချိုင်ဝမ်းသောပြုံးနှင့်ဒုရိယာတိမုတ်သည်နှင့်တူသောဒဏ်တို့ကိုမြင်ရကြရသောအခါသူကအားတည့်သွားသည်လေကားတဲ့များကိုတဖြုတ်ဖြုတ်နှင်း၍တက်သွားသည်နောက်ဆုံးလေကားထဲမှနေ၍ကြံ့မြင့်မော်သူတက်မြီပြုတွင်ငုံငုံငုံပါနော်မြို့သမီးကမျက်လုံးဆုံးဝင်းဝိုင်းလျက်တတိပိလိုက်သည်သူကခါတော်ဝက်ကိုင်းအောင်ငုံချလိုက်ရင်လေပြန်မော့ကြည့်လိုက်သည်သူကောင်းပေါ်တွင်သကောလောက်ရှိသောပြားအုံကြီးဖြစ်သည်ထုတ်တင်ဆွဲနေသောပြားကြီးများဖြစ်သည်ကောင်းတဲ့သာဝင်၍တိုးမိလင်သူ့တို့ကိုယ်လုံးအညိုမဲဖြစ်ဖို့ရသာရှိသည်အလိုလိုပြတ်တိုက်ကြီးပါကောသူကရေရွတ်လိုက်မိသည်ထိုခါမြို့သမီးသည်တမြန်နေ့ညနေကအတိုင်းတူတူပြက်ပြက်ရေလိုက်သည်သူ့စိတ်ထဲတွင်ဒေါသဖြစ်မိသည်ရင်ကြောင့်သ
ူများတွေဒုက္ခဖြစ်ဖို့ဒီပြားအင်ကြီးလောက်ထားတာလားကြံကြီးစီရမောင်ကြီးရဲ့နှင်းမြူတော်မှာဒီလိုစိတ်ဆိုးမရှိပါဘူးအဝင်ထွက်မှာပြားဆဲရင်အဲကောင်းဆောင်ကောင်းလာတတ်တယ်လို့လူကြီးသူမတွေကပြောကြတယ်မို့လားအဲ့ဒါကြောင့်ဒီပြားဝင်ကြီးကိုနှင်းမြူတော်မှန်နေမဲထားတာပါအဲကောင်းဆောင်ကောင်းဆိုတဲ့အထက်မှာကျုပ်တို့ပါရဲ့လားဘာပြီကောမောင်ကြီးရဲ့မောင်ကြီးကအဲကောင်းဆောင်ကောင်းတင်ဘယ်ကမလဲနှင်းမြူရဲ့အသက်တခင်ကျေးဇူးရှင်မို့လားမနှင်းမြူပြီးသောနေရာတွင်သူကဝင်ထိုင်သည်ကောက်ရုပ်ဖျားကြီးနှွေးဤညက်ဤဖျော်ဝတွင်လက်ဖက်ဤကိုအစင်းတင်းရှိသည်အမည်ဖြင့်ဆက်သားကြောင့်နှင့်ကောင်းချင်းကြည်တောက်ရှိသည်လက်ဖက်ဤတောက်လက်ပေါင်းမောင်ကြီးရင်ထဲမှာနှွေးသွားမှအပြင်မှာလည်းနှွေးတယ်မောင်ကြီးရဲ့မောင်ရှိဝသည်လက်ဖက်ဤတပကံငှဲ့လိုက်သည်တို့ရတွင်မတောက်သေးပဲအင်ကိုအကဲခံနေသည်ချက်ခိုးစင်ပေါ်တွင်ဂျိုးစပြင်းတောင်းများပြည်နေသည်တမင်ကျိုးတစ်ခုလည်းရှိသည်အဝါတကန့်အနက်တကန့်ကြောက်ရည်ကြီးလည်းရှိသည်တရုတ်တဲကြီးတစ်ခုမှောက်ထားသည်ကိုလည်းမြင်ရသည်ခေါင်းရင်းဘက်တွင်လှန်တွေဆိုက်ထားသည်ခြေတဲ့ကိုင်းလံမြင်းတဲ့ကိုင်းလံဆင်းတဲ့ကိုင်းလံလှန်လင်များရှိသည်အောင်ပန်းဖွားတဲ့အဲမောင်းလံသည်ထိတ်ဆုံးမှဖြစ်သည်ဘာကြီးဥပမံကောမောင်ကြီးကနှင်းမြူနဲ့စကားပြောရအောင်လာတယ်မို့လားဟုတ်ပါသူတို့ရှောင်နေကြတာပါသူကမျက်နှာပူသွားသည်စိတ်ထဲမှာအာနာသည်ဘာပြောရမှန်းမသိဆက်သားကြောက်ကိုညံ့ညက်ကြည့်အောင်ဝါနေမိသည်မပြန်ယူကလှတယ်နော်မျိုးသမီးကကောက်ခံနေမိသည်ကိုစောနဲ့ကိုမူရင်ကိုစောနဲ့ကိုမေးရင်ပိုပြီးသည်မှာပါသူစီကိုလာတော့မြားဦးကိုလမ်းလွဲပေးလိုက်သည်မျိုးသမီးကတိုးတိုးပြက်ပြက်တိုးတိုးပြက်ပြက်ရေသည်ရေပြန်သည်သူကမနေတတ်မထိုင်တတ်မျိုးသမီးကလက်တစ်ဖက်ဖြင့်ခြားပြီးကိုလဲ၍လက်တစ်ဖက်မှဂွန်းတော်ငူကန်ကတိုးလိုက်ဆုပ်လိုက်ဖြင့်ချီမြင်ဖြစ်စေသည်လက်စကောင်းသည်ဖြင့်ချီလုံးသေးသည်ညီညာသည်မျိုးသမီးဒုစရအနအနည်းတွင်နှီးကြောစိမ့်ပလုံကလေးတစ်ခုရှိသည်ပလုံထဲတွင်တည်တည်များမြင်ရသည်ဘာသည်တည်းလဲမနေ့ကြရင်ဆေးဆိုးဖို့ပါဖန်ကားသည်တစ်စိမ်သည်ဒီပြူသည်ဓမ္မသည်ကျဆုသည်အဆုံးပဘာយ៉ាងဖြစ်ကြရောလဲအနှက်ပါဒါကမဲရင်ကြီးလေမဲရင်ကြီးရွယ်လေသိတယ်မို့လားသူ့ကိုနာနာထောင်းပြီးသုံးရက်ရေစိမ်ပြီးစစ်ယူရတယ်ထုံနေနေနဲ့ဝါပြနေနေရောရင်နှင်းမြူတို့ဝတ်တဲ့အင်းကြီးပြားတွေရတာပါကျို့တို့စီမှာတော့ဇီးကောက်တို့အင်ဂျင်ကောက်တို့တစ်ရကောက်တို့သုံးပါတယ်ဒါကနေအောင်ပမောင်ကြီးတို့ခန်းနီးသူတွေကခါးစီနီအသုံးများတယ်မို့လားတမန်မင်းသမီးလေးလည်းခါးစီနေနဲ့မဟုတ်လားမောင်ကြီးရဲ့သူကဝေးသားလေးပါဒါကြောင့်သူအရက်မြင်ပြီးအသားဖြူတာပါဒါကြောင့်ကိုဆွဲနဲ့ဆွဲတာပါစကားစပြတ်သွားပြန်သည်သူကကောက်ရိုးများကိုမှတ်တမဲ့ချိုးပြတ်နေမိသည်တညူခန့်တစင်းကဆက်သည်ဖြင့်ပြက်၍ပြက်ပြုတ်၍ထွက်ကြသည်မောင်ကြီးတို့ရောကဘာနာမည်လဲဂျိုးကြပြန်နေဂျိုးကြငှက်ဂျိုးကြလားအေးနှမတို့စီမှာဂျိုးကြရှိသလားမရှိပါဘူးကြားဘူးတာပါမောင်ကြီးတို့စီမှာတော့ပေါ်မှာပေါ့တို့တို့ရွာကအရင်ကဂျိုးကြ900နေတဲ့ရွာပါအခုတော့ဂျိုးကြတွေဟာတနစ်မှာတစ်ခါသာအလွမ်းပြေလာကြတယ်ဒါပေမဲ့ရွာမှာမနာဘူးဘယ်မှာနားမလဲဘယ်သူမှမတည်ဘူးရွှေမြင့်စုဖေရကိုကောင်းကင်ကနေဖူးပြီးပြန်သွားကြတာပဲဘယ်ကိုပြန်သွားကြတာလဲမောင်ကြီးရဲ့မြောက်ရက်ကိုပေါ့မောင်ကြီးကလည်းကိုယ်ကိုယ်ပြောစမ်းပါမောင်ကြီးတို့ရွာကိုဂျိုးကြတွေကဘာဖြစ်လို့တနစ်မှာတစ်ခါလွမ်းပြေလာကြတာလဲအရှိကြီးပြောရမှာပြောပါမပြင်းဘူးနော်ဘယ်သူပြင်းမလဲနော်ဒီလိုကွတို့တို့အခုတွေ့နေရတဲ့အင်းတော်ကြီးကဟိုးရှိရှိတုန်းကမြို့တော်ကြီးကွကောတန်ပြည်မြို့တော်လို့ခေါ်တယ်ကျုံသုံးတန်ရံပြီးမြို့ရိုးမြို့တကားအတွေ့နဲ့အင်မတန်မှကြီးကျယ်စီကားကြတယ်ဆိုပဲကွနောက်ဆုံးဟောဒီမြို့တော်ကြီးဟာမြေကလင်းလှုပ်ပြီးအောက်ကိုရောက်သွားတယ်ဒါကဂျိုးကြရတမိုင်းပေါ်ကွအင်းတော်ကြီးတမိုင်းကတော့တမျိုးကွငကားညီတော်တကူပြညာရာကအင်းကြီးဖြစ်လာတာတဲ့ကျိုးကြရတမိုင်းနဲ့အင်းတော်ကြီးတမိုင်းဟာတူတဲ့ချက်လည်းရှိတယ်ကွမတူတာလည်းရှိတယ်ကွအင်းတော်ကြီးတမိုင်းကိုနောက်မှပြောပြမယ်ခုကျိုးကြရတမိုင်းကိုအရင်ပြောမယ်ဒီလိုကွကောတံမီမျိုးတော်ရဲ့နောက်ဆုစုမှာအင်မတန်လှပတဲ့တောင်တလုံးရှိတယ်ဒီတောင်ဟာအမြဲတမ်းစိမ့်လန်းသာယာနေတယ်ချောင်းငယ်တစ်ခုဟာဒီတောင်ကိုပတ်ပြီးစီးသွားတယ်ကွဒီတောင်မှာကျိုးကြ900ပြောမွေရာကကျိုးကြတောင်လို့ခေါ်တယ်ချောင်းကိုလည်းကျိုးကြချောင်းလို့ကျိုးကြချောင်းလို့ခေါ်တယ်ကျိုးကြတောင်းတဲ့ကျိုးကြချောင်းကိုကောတံမီကလူတွေအရောက်ပေါ်မရှိကြဘူးကွ။ဘာကြောင့်လဲဆိုတော့လမ်းခီးမှာတားတဲ့တိရစ္ဆာန်တွေပေါများတဲ့တောအုပ်ကြီးတစ်ခုရှိလို့ပဲကွ။နှုတ်ပေမဲ့ခါတာဘတ်မှာတော့ဗရင်သားတော်ကလေးဟာတော်ကစားထွက်ရင်မျက်စီနဲ့လမ်းမှာပြီးကျိုးကြတောင်းကိုရောက်သွားရောဟေး။ဗရင်သားတော်လေးကကျိုးကြ900နဲ့အတူအင်မတန်လှပတဲ့ကြေတော်သူလေးတူကိုတွေ့တဲ့။ကြေတော်သူကလေးမက်တစ်စာဟာမိဘနှစ်ပါးကိုတောင်းရလောက်ကန်ကျွေးဝင်သူကလေးဖြစ်တဲ့။ကျိုးကြ900ဟာမက်တစ်စာကိုကူပေါ်လောင်ပဲပြုကြတဲ့။တို့တို့ပြောရရင်ဘရင်သားတော်နဲ့ကြည်တော်သူကလေးမတ်တက်စားတို့ဟာမြေတားမြကြတဲ့
ဘုရင်သားတို့ဟာကောသံမီကိုမပြန်တော့ပဲမတ်တစ္ဆာနဲ့တူဂျိုးကြတောင်မှာရာသက်ပံတူနေဖို့တစ္ဆာပြုထားတဲ့နှုတ်ပေမဲ့ခါတစ်ပါးကြတော့ဂျိုးကြတောင်ကိုကောသံမီကမူကြီးမကြီးတွေရောက်လာကြတဲ့သူတို့ဟာဘုရင်သားတို့ကိုအရှာဖွေထွက်ကြတဲ့သူတွေဖြစ်တယ်ကွမူကြီးမကြီးများကဘုရင်သားတို့ကိုတိုင်းပြည်ပြန်ခေါ်ကြတယ်ဘုရင်သားတို့ကမလိုက်ဘူးလို့ညင်းတယ်မတ်တစ္ဆာကလည်းငိုယိုပြီးတောင်းပန်နေပေါ့ကွဒီကမှာမူကြီးမကြီးများဟာတိုင်ပင်ကြတယ်သူတို့ဟာဘုရင်သားတို့ကိုတွေ့ပါရဲ့နဲ့အပါမခေါ်ခဲ့ရင်ဘုရင်ကြီးကအမျက်ထားလိမ့်မယ်ဒီတခါမင်းသားလေးကိုတင်းကျပ်ခေါ်ရအောင်ကလည်းမဝေမရေပဲဖြစ်နေကြတယ်ဒါနဲ့သူတို့ဟာနောက်ဆုံးမှဥပဒေမြင်သုံးကြတယ်မင်းသားလေးကိုယ်တိုင်ဘုရင်ကြီးထံတန်တော်ဦးတင်လို့ရှိရင်သူတို့နဲ့ဥကိုလက်ထံမင်္ဂလာပွဲပြုလုပ်ပေးပြီးအိမ်ရှိအရာကိုမလွှဲမဲ့သေးနှိမ့်မဲ့အကြောင်းပြောကြတယ်မတ်တစ္ဆာကတော့အိမ်ရှိမိဖုရားလည်းမဖြစ်ချင်ဘူးရွှေပြည့်တော်လည်းမလိုက်ချင်ဘူးထိုးကြတောင်မှပဲတောင်ရလုံနေချင်တာပေါ့ကွယ်နှုတ်ဝေမဲ့မင်းသားလေးကတော့မူးမက်တွေရှောက်ထားတာလျှောက်တင်နာမှာစိတ်ရင်စိတ်ရင်းရင်သွားတယ်မတ်တစ္ဆာကိုနန်းနှွေးသူဝေစားတွေဝေပေးလိုက်ရင်ဒီထက်မှကလှမှာပဲလို့အောင်းမိတယ်အိမ်ရှိမင်းမိဖုရားဖြစ်တဲ့တိတ်ကြည်စီရှိမှာပဲလို့အောင်းမိတယ်။ဒါကြောင့်ကောသံမီကိုခဏလိုက်သွားဖို့ဆုံးဖြတ်လိုက်တယ်။မတ်တစ္ဆာမင်းသားကလေးနဲ့ခွဲခွာဖို့ကိုသဘောမတူဘူးကွ။တို့ပေမဲ့တားမရတဲ့နောက်ဆုံးမှာတော့လက်ရောရတာပေါ့။ခမဲတော်ထံအကြောင်းဆုံးလျှောက်ထားပြီးနေချင်းညာချင်းပြန်လာမှမို့အရက်အစိတ်လောက်တစ္ဆာရှိရှိစောင့်နေဖို့မင်းသားလေးကမတ်တစ္ဆာကိုပြောတယ်။မတ်တစ္ဆာကအရက်စိတ်မကအနှစ်စိတ်ကြပါစေတစ္ဆာရှိရှိနဲ့စောင့်မယ်ကြောင်းခတိပြုတဲ့။ဒါနဲ့မင်းသားလေးလည်းမူကြီးမကြီးများနဲ့တူရွှေမြို့တော်ကိုပါသွားရောတဲ့မတ်တစ္ဆာကတော့မျက်ရည်ဆက်လက်နဲ့ကြံရိတ်ခဲ့တာပေါ့မင်းသားလေးလည်းရွှေမြို့တော်ရောက်တော့သူ့ကြံစီတိုင်းခမဲတော်ကိုတန်တော်ဦးတင်မှုကြိုးစားပါတယ်နှုတ်ပေမဲ့ဘုရင်ကြီးကသားတော်လျှောက်တင်တာကိုနားမထောင်တော့ပဲမင်းသားလေးကိုဘုရင်သမီးတော်တစ်ပါးနဲ့အတင်းလက်ထက်ထိမ်းများလိုက်တဲ့နောက်ပြီးတော့မင်းသားကလေးဘယ်မှမသွားနိုင်အောင်စောင့်ကြံတွေချထားတဲ့မင်းသားလေးလည်းအမတန်လို့မန်လျှော့လိုက်ရပြီးမတ်တစ္ဆာစီပြန်သွားဖို့တော့အကြံစီမလျှော့ဘူးတဲ့မင်းသားကလေးကဘရင်သမီးတော်နဲ့အဆောင်တော်ထဲမှာနေရပြီမဲ့အတူမိတ်ဘူးတဲ့။တယ်လွန်တစ်ခုစီအိတ်တဲ့။ဘရင်သမီးတော်ကိုစိတ်ထက်တာတောင်မပြေမှာဘူးတဲ့။ခါခွင့်တင်တဲ့တပြိုင်နဲ့မတ်တစာစီကိုပဲတွားဖို့စိတ်ကူးထုံနေတဲ့။နောက်ပြီးမဲ့မတ်တစာကတော့မင်းသားလေးလက်ထက်ထိမ်းရတဲ့တရင်ကိုကြားတာနဲ့တပြိုင်နဲ့မင်းသားလေးကသူ့ပေါ်မှာတစ္ဆာဖောက်ပြားကြီးလိုမှတ်ယူတဲ့။စိတ်နာကြည့်ပြီးလူကောင်းရောင်ဆောင်တဲ့မိုးဆိုးတရားကိုယူလိုက်ရောတဲ့။ငငယ်ကလေးကတည်းကငါးပါးတီလာဆောင်တည်ပြီးကတိတစာတီးခဲ့တဲ့ကျေတော်သူလေးမတ်တစာဟာမင်းသားလေးပေါ်မှာထင်းမြဲလွဲမပြီးအနှစ်စိန်ဆောက်မှမယ်လို့ထားခဲ့တဲ့ဂရီကိုဖောက်ဖျက်လိုက်တဲ့တပြိုင်နဲ့ရှစ်ခွင်ရှစ်ရက်မူကြီးလေကြီးတွေကြလာပြီးမြင်ကလင်ပြင်းထန်စွာလှုပ်တဲ့ကောဇာမီမျိုးတော်ကြီးတစ်ခုလုံးဟာရေအောက်ကိုရောက်သွားတဲ့ခုနှစ်ရလုံးလုံးမူကြီးလေကြီးကြပြီးရှစ်ရက်မြောက်တဲ့နေ့ကျတော့ကောဇာမီမျိုးတဲ့နေရာမှာအင်းကြီးဖြစ်နေတဲ့မင်းသားလေးနဲ့ကောဇာမီမျိုးသူမျိုးသားတွေအားလုံးဟာအင်းကြီးထဲမှာငါးရီဖြစ်ကုန်တဲ့ဒါကြောင့်မို့အင်းတော်ကြီးကငါတွေဟာလူသွားနဲ့တူတဲ့အပေါ်သွားနှချောင်းပါကြတာတဲ့တခြားငါတွေလိုသွားတွေဟာဖြူဖွေးမနေပဲကွန်ဆားထားတဲ့သွားတွေလိုမဲနေကြတာတဲ့ဂျိုးကြငါရလည်းတခါတည်းမြောက်ရက်ကိုပြန်သွားကြတဲ့ဒီခါကျမှမတ်တစ္ဆာဟာမှားမှန်းကြည့်ပြီးရင်ခွဲနာကြသေးရောတဲ့ဒီချင်းကစားပြီးဂျိုးကြတွေဟာအင်းတော်ကြီးနဲ့ကိုတနေ့တစ်ခေါက်ဆိုဆိုလိုအလွမ်းပြေလာကြပြီမဲ့ဘယ်တော့မှမနာမနေဘူးတဲ့ခုလိုတပိုးရဲတပေါင်းဆိုရင်ကောင်းငင်မှာโจจาอูจีတွေကိုမြင်ရတယ်။တို့ပေမဲ့သူတို့ဟာဘယ်တော့မှမြင်ပြမှာမနာဘူး။โจจาတောင်ကို၃ဘက်၊ရှင်မြတ်စုဖရာကို၃ဘက်ပဲပြီးမြောက်ရက်ကိုပြန်သွားကြတယ်။တို့ပေမဲ့လူကြီးတွေပြောတာတခုတော့ရှိတယ်။ကောတံပြည်ပိုင်းမှာရှိတဲ့မင်းကလေးတယောက်ဟာသူ့ချစ်သူပေါ်မှာအနှစ်စိတ်လုံးတစ္ဆာရှိရှိနဲ့ဆောင်းဆိုင်နေတဲ့အခါမှာโจจา900ဟာโจจาတောင်ကိုပြန်လာလိမ့်မယ်တဲ့။အင်းတော်ကြီးဟာလည်းရွှေမြို့တော်ကြီးတခုပြန်ဖြစ်လိမ့်မယ်တဲ့။မင်းနေမြူသည်သူ့ကိုတွေ့၍ကြည်နေသည်စားပိုင်းတွင်မျက်လွှာချထားတော်လဲဘရင်သားတော်နှင့်ကြည်တော်သူကလေးတွေ့ကြသည်ခံမှာဆား၍သူ့မျက်နှာကိုကြည့်၍နားထောင်နေခဲ့သည်ဘန်းငင်ချင်းကိုရထားသည်ရင်းတိုက်သားဖြင့်ပြုလုပ်ထားသောချနှက်ကိုဘေးသို့ပင်တွန်းဖယ်ထားလိုက်သည်ထင်းပြေခြင်းထင်းထိုးခြင်းမရှိသဖြင့်မင်းညွန့်သည်တဖြည်းဖြည်းကျသွားသည်ပုံပြင်ဆုံးပြီးသည့်နောက်အတော်ကလေးကြမှာမင်းနေမြူသည်သတိဝင်လာသည်ပြန့်နှံ့နေသောစိတ်အောင်များသည်ရုပ်ချီးစူးစီးမိသည်ဒီခါတွင်သူမသည်ခန်းဤလူရွယ်ကိုမျက်တော်မခန့်အငေးသားရှိနေမိသည်ကိုတွေ့ရသည်။သူမ၏ပါပြင်တွင်မျက်ဤစည်းစင်းနေသည်ကိုသိရသည်။မင်းညွန့်ကြိုး၏မိကြီးများပင်ပျာဖြူဖြူများဖုံးနေသည်ကိုမြင်ရသည်။ဒီတော့မှချမ်းသာသည့်ချက်ချင်းပင်ကြောတောင်၏အယိုးများအကွဲကုန်မည်ဟုထင်မိသည်။ရင်းကြောင်မျိုးသမီးသည်ကိုကိုကန်းညွန့်၍ပျာဖြူများကိုမှုတ်ပြစ်လိုက်သည်။သူတို့ကောင်းများဖွေးသွားသည်။မိခင်များရဲလာသည်။အပြင်ရောက်နေသောထင်းသားများကိုပြန်၍ဆိုင်သည်။ခြောက်သွေးသောထင်းကြောင်းများထပ်ဖြည့်သည်။
မိပြောင်းဖြင့်အတန်တွဲအောင်မှုတ်လိုက်သောအခါမိညွန်များဝါဝါနီနီပြပြတက်လာသည်သူတို့နှင့်ဥပပင်းများရဲနေသည်မိရောင်ပေလာသွေးရောင်လာနှယောက်သာပြုံးချင်းဖယ်လှယ်ပြီးနောက်မျက်နှာလွှဲလိုက်ကြသည်မန်းနေမျိုးသည်တောင်းငယ်တစ်ခုတွင်မှဘိုင်းတောင်ကိုယူ၍ရစ်တံတွင်လက်ညှိုးလက်မဖြင့်ဖိညက်ထားလိုက်သည်ထို့နောက်လက်တစ်ဖက်ကပြီးကိုလည်းရင်ဘိုင်းတောင်ကန်ထားသောလက်ကိုနောက်သို့ဆုပ်ပစ်လိုက်ရာချင်းမြင်တန်းသွားသည်မောင်ချီဝါသည်လက်ဖက်၏ပကံငှဲ့တော့ပြီးနောက်မန်းနေမျိုးကိုမတိမသာကြည့်ရင်းလက်တစ်ဖက်ကကောက်ရွှေဖြာကိုချိုးဖြတ်နေမိသည်မောင်ကြီးပြောတဲ့ပုံကလွမ်းစရာပဲနော်နှင်းမြူရင်ကမကြဘူးအင်းတော်ကြီးအင်းတော်လေးတမိုင်းကိုတော့ကြားဘူးတယ်အင်းတော်လေးကနှမတို့နယ်မှာရှိတာမို့လားအင်းတော်ကြီးအင်းတော်လေးတမိုင်းကလည်းတနေ့တမျိုးစီပြောကြတာပဲကွကျုပ်တို့စီမှာပြောတာနဲ့မောင်ကြီးဘက်မှာပြောတာနဲ့မတူဘူးတခါဘန်မောက်ကိုရောက်တော့တမျိုးဖြစ်နေပြန်ရောနှမတို့စီမှာကဘယ်လိုပြောကြသလဲဘန်မောက်နဲ့တူတူပဲလားအင်းတော်ကြီးကအင်းတော်လေးကိုကောင်းပြီးခြုံပြစ်လိုက်တာကတော့အတူတူပဲနှုတ်ပေမဲ့မတူတာတစ်ခုရှိတယ်။နှင်းမြူတို့ရွာဟာအခုခါမှဝင်းတို့လက်အောက်ခံရွာသိမ်ရွာငယ်ကလေးတစ်ခုဖြစ်နေပြီမဲ့ဟိုရှိရှိတုန်းကဆိုရင်ရွှေမြူတို့ကြီးတစ်ခုပဲတဲ့။မနှင်းမြူလည်းဖြစ်သည်အမျိုးသမီးကတောင်လေးလုံးသမိုင်းနဲ့အင်းတော်ကြီးအင်းတော်လေးသမိုင်းကိုပြောပြသည်။ထို့နောက်တစ်ဖန်မောင်ရွှေဝါကမတူခွဲပြသောအင်းကြီးနောင်သမိုင်းကိုတလဲပြောပြန်သည်။မနှင်းမြူကရွေနေဦးတစ်လုံးထပ်၍တည်ပေးသည်။မောင်ရွှေဝါကြီးကြောက်စိမ့်တွင်ကြောင်းအင်းတော်ကြီးငါလုပ်ငန်းကြောင်းသောစင်ရိုင်းများဖန်းသည့်အကြောင်းမူကောင်းနှင့်ဗမော်မျိုးများကြောင့်ကိုစီကပတ်ကုံပြောလျက်ရှိသည်မန်းနေမျိုးသည်မညိမညူနားထောင်လျက်ရှိသည်မရှင်းမလင်းသည့်များကိုမေးသည်ဤသို့ဖြင့်ညသည်အပြင်ဘက်တွင်တိတ်တဆိတ်ကုံလွန်သွားသည်ကြက်တုံသားများကိုမကြလိုက်ဖဲဖြစ်သည်နောက်ဆုံးတွင်ရွှေပိန့်ချဘုံကြီးကြောင့်မှတုံမောင်းခေါက်တန်တုံတုံကြားရတော့မှနှစ်ဦးစလုံးထိတ်တလန့်ရှိသွားကြသည်အာယုံတုံးဟုတ်ရလားသူကပြုတုပြတဲ့ကြည့်ရင်မျိုးသမီးကိုမေးလိုက်သည်မန်းနေမျိုးကတူတူပြပြရင်ရင်ဟုတ်ပါတယ်ဗျမောင်ကြီးအာယုံတုံးမှအာယုံတုံးစစ်ပါနော်ဒုက္ခပါပဲစကားတစ်ခုမှလည်းမပြောရသေးဘူးအလိုလိုတညလုံးလုံးမောင်ကြီးပဲပြောနေတာမဟုတ်လားအာယုံတက်တာတော့မသိလိုက်ဘူးမဟုတ်လားသူပြောနေတဲ့စကားတစ်လုံးမှမပြောရသေးဘူးသူကတုံရင်တော့တန်နဲ့ပြောလိုက်သည်မောင်ကြီးကဗာများပြောကျင်လို့လဲမျိုးသမီးကသူ့ကိုမရေတရေကြည့်ရင်းလမ်းခင်းပေးသည်တို့ရတွင်မောင်ရှိဝါစီစကားသားကိုနင်းပြေမလျှောက်ပဲထိုင်ထားသောဖြာမှကောက်ရိုးများကိုတထောက်ထောက်ဖြင့်ဖြတ်နေသည်မောင်ကြီးတော့ပြောစရာဖြစ်တော့မှာပဲ။ဘာလဲဘာလဲ။အာယုံကျင်းတာလည်းမသိလိုက်ဘူး။ဟုတ်တယ်။တတိတီနဲ့ဖြားတစ်ချက်လုံးလဲကုံတော့မယ်။မောင်ကြီးရသည်ထိုကမှထိုင်ရမှကုံထလိုက်သည်။ကောက်ရွပြသည်သူကသူထိုင်ထားသည့်နေရာကွက်လက်ကလေးတွင်နေရာကွက်ကွက်ကလေးတွင်သာရှိတော်သည်။ကောက်ရွသားများသည်အပြက်ပြက်တောင်းတောင်းဖြင့်မိဖို့ပေတွင်ဗလန်နံကျဲနေသည်။ကြက်ကြိုက်ထားကြတဲ့ရှိသည်။ဒုက္ခပါပဲ။ကျုပ်ကလည်းဘာပြောရမယ်မသိရနဲ့ဖြတ်မှတ်မသိဖြတ်ပြမိတာပဲ။ဘာပြောရမယ်များသိရင်ခုနှစ်ညခုနှစ်လီမိုးစင်စင်လင်းမှာပဲနော်။ကျုပ်လာတာဒီစကားတွေပြောဖို့မဟုတ်ဘူး။မောင်ကြီးကဘာများပြောမှမို့လို့လဲ။အထူးထွေတော့မဟုတ်ပါဘူး။နှမငင်ကိုကြုတ်ကြိုက်တယ်တဲ့။နားစင်ပြကြတော့ညီကိုမောင်မလေးလုံးကိုကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ။ညီကိုမောင်မလေးအားလုံးကျေးမကြပါစေချမ်းသာကြပါစေ။ဘီအန်နေဒီကိရှင်းကြပါစေ။လူကျွန်တော်ပန်းနိုင်ကိုလည်းမြန်ဆုံးရောက်ရှိကြပါစေခင်ဗျာ။နောက်လာမယ့်အခန်းများကိုလည်းဆက်လက်နားဆင်ပေးကြပါဦးလို့ကျွန်တော်တို့ညီကောင်မောင်နှမတို့တောင်းဆိုပါရစေခင်ဗျာ။